တော့ဟာလေကျွန်တော်ဘိုးတော်လေးအနာချင်းတွေးမှတ်တဲ့နေပုံကြီးထားတဲ့မှာငင်းချက်မိသွားပေါ့ဗျာအခုတည်းလမ်းမလျှောက်နိုင်ဘူးအတုံးကြီးနဲ့ပတ်စံနဲ့မကူတာနဲ့ဒီပါတယ်အဖေလားဟာဟုတ်အဲဝေးတာ3မိနစ်လိုက်ခဲ့လားကျွန်တော်နဲ့ဒါမရတာဟိုလူချင်းနေမရဘူးမရှိဘူးဟုတ်လားသွားမယ်ကျွန်တော်တို့ရက်ွက်လေးဆိုတော့လူချင်းနေမကြည့်မျိုးပါပြီဘောလောက်ပဲရှိတယ်ဟောအဲအနောက်ဘက်မှာလားဟုတ်ကဲ့နားလေးနည်းနည်းလေးပါကိုပုံလေးရှိတယ်ညာဘာဖြစ်လဲဟိုဒီငရေလောက်တဲ့နေရာပေါင်းလေးထဲမှာကိုကျင်းလာဟိုကဗတဲ့အိမ်နာချင်းတူးမှတဲ့နဲ့ငရေလောက်တဲ့ဆိုတော့ပေါ်တက်လိုက်တက်ပြီးဝစ်လိုက်တာဝစ်ပြီးတော့အခုဘောကူဖို့ကြောင့်စင်မပြေဘူးဖြစ်နေကိုတတ်မလို့တော့ပြန်လောက်တာဆိုတော့ဘောတော့ပြီးသားလေကျိုးသွားတယ်စင်မပြေဘူးဖြစ်နေတာဟောဘာနားပိတ်မကြဘူးနားမကြဘူးငရေလောက်ပြီးမှနားဟုတ်ဖြစ်သွားတာဩငရင်လှုပ်ပြီးတော့နားလည်းမကြတော့ဘူးလားဟာခါနားလည်းနားရဲနေနားကူပါတာကူကလမ်းပြုတ်ကြပါသေးလားမြေကြီးထဲမှာနေတိုင်းလို့နားမကြတော့မြေကြီးထဲကနေတွင်းထဲကနေထပြီးပေါ်ဝစ်လိုက်တာကိုဝစ်ပြီးတော့လို့မင်းနားမကြတော့ငွေခက်ခဲရှိရပေါ့ကိုကြီးကမှန်တိုင်းပြောမယ်ဆိုကျွန်တော်တို့ကလည်းပြင်ရလောက်တာဆိုတော့9လောင်8လောင်မရတော်တော်ကြီးဒါကြိုးသွားတော့လာစမပြေဖြစ်နေစရာအခုမနေ့ကတော့အိမ်ကလာခေါ်အခုမလုံလောက်တာမနေ့ကတော့ကျွန်တော်ကုတုလို့ပဲခေါ်လိနော်ဟုတ်ကိုကြီးဟုတ်တယ်ဟုတ်တယ်အချို့ဆိုရင်ယူတော့ယူတတ်တယ်အဲ့လိုပြောတယ်အဲ့နဲ့တက်ပြီးတော့ဒီလိုဝစ်လိုက်တာကြီးဆိုတော့ကြောက်တော့ဝစ်လိုက်တော့ဒီပေါင်တိတ်ဟပါပေါင်လိုက်ခဲ့ပြီးတော့တပိပိနဲ့ရကြားလာတော့အဲ့နားလည်းမကြားတော့ဘူးတဲ့နားတယ်လည်းဘာမှမကြားတော့ဦးရဲတဲ့စိတ်ကတော့တက်တယ်ကျင်တယ်ပေါ့နော်တက်တာတော့မရှိဘူးမတက်အောင်ဘယ်သေးအောင်မှတက်မှာတက်ရင်တော့ဒီတထောင်စီအောင်မလောက်စီအောင်တက်အောင်လက်ကျ5လောက်မှမပိုင်နဲ့စီအောင်စီကျုံနေအကုန်လုံးအစားပါရဝယ်ရတာပေါ့နော်ဝယ်နေဆွေးနေတဲ့ပတ်စံစီမနလင်းနှင့်လေးရုံမှုအကြောင်းမြမယဉ်ကျေးမှုနှင့်သိပ္ပံအမြင်မြမရိုးရာအယူအဆအရနလင်းဟာဖျားတရားမဲ့မှုအပြစ်အနာအဆာများကြောင့်ဖြစ်ပေါ်လာတဲ့တဘာဝအချက်လက်တစ်ခုအဖြစ်မြင်ကြပါတယ်ဒီအမြင်အရနလင်းအချိန်မှာလဲသွားရင်လေးရုပ်သွားတတ်တယ်ဆိုတာကိုလည်းမကောင်းမှုတစ်ခုနဲ့ချိတ်ဆက်ထားတဲ့တန်တရားကြောက်ရွံ့မှုတစ်ခုအဖြစ်ယုံကြည်တတ်ကြပါတယ်တချို့လူတွေအတွက်တော့နလင်းကိုတစုံတစ်ယောက်ရဲ့အနေရတသက်ဖြစ်တယ်လို့ထင်ကြပြီးလဲသွားရင်တော့တဘာဝကအပြစ်ပေးတယ်လို့ဖြစ်တတ်တယ်လို့ယူဆကြပါတယ်ဒီလိုယူဆတွေဟာတဘာဝဘေးအနေရတစ်ခုကိုစိတ်ပိုင်းဆိုင်ရာကြောက်ရွံ့မှုနဲ့ပေါင်းဆက်ဖော်ပြထားခြင်းလည်းဖြစ်ပါတယ်သိပ္ပံအမြင်နဲ့ကြည့်မယ်ဆိုရင်တော့လေရုပ်တယ်ဆိုတာဟာငလျင်ကြောင့်ဖြစ်တတ်တဲ့ခန္ဓာကိုယ်ထိခိုက်မှုတချို့ဖြစ်တဲ့အသက်ရှူပြတ်ခြင်းမူးမော်ခြင်းတတိဆုံးခြင်းစတာတွေကြောင့်ဖြစ်နိုင်တဲ့ရုပ်ပိုင်းဆိုင်ရာပြဿနာတစ်ခုအဖြစ်သိပ္ပံပညာရှင်တွေကသတ်မှတ်ကြပါတယ်ထို့အပြင်ငလျင်အတွင်းစိတ်ဖိစီးမှုများကြောင့်လူတချို့မှာစိတ်တက်ကြခြင်းဝေဒနာခံစားမှုများခြင်းစတဲ့စိတ်ပိုင်းဆိုင်ရာသက်သာမှုလျော့နည်းမှုများလည်းဖြစ်တတ်တာကိုသိပ္ပံပညာရှင်တွေကထောက်ပြထားပါတယ်